ဒီသာကမျိုးဆက်တွေကတချို့ကလွဲရင်ကျွန်တော်ပါဝင်ဒီသာကနေရေးချင်းတော်ဟောင်းရမှာမိမိတို့မိညာသမိုင်းတစ်ထဲပေါ်ပေါက်ခဲ့တဲ့